ီကွေလေးကတော့ကျွန်တော်တို့မနစ်ကကလေးကကျွန်တော်နဲ့တာဟန်နဲ့တွဲကွေလေးလုပ်မယ်ဆိုပြီးစီစဉ်ထားတာအဲဒီနှစ်မှာကျွန်တော်တို့ပို့ပြီးလုပ်နိုင်တာလေအရင်နှစ်ကနည်းနည်းလုပ်များနေကြတယ်မလုပ်ဖြစ်လို့ဒီနှစ်မှာထုတ်ပြတာကျွန်တော်တို့ပေါ့နော်မနစ်တရားစီစဉ်ထားတဲ့ဂွေလေးပေါ့နော်ဒီနေ့တော့မမီလျာလို့မနစ်ကမမီလျာဒီနေ့တော့ကျွန်တော်တို့ကျိုးသားပန်းသားနှစ်ယောက်တွဲပြန်ထွက်တာဟုတ်ပေါ့ဟာကျွန်တော်က6ဖို့ပါပါတယ်တဟောင်း5ဖို့ပါပါတယ်အလုံးဆိုတော့တပုတ်ကတော့ကျွန်တော်မိချိုးပြန်ထည့်ပြရတာဘောနက်ထွက်လေးပေါ့နော်ကျွန်တော်ဆက်တပုတ်ပါပါအဲတကြံလဲကြကန်နေပြီဆိုတော့တကြံပြီးသွားလို့ရှိလို့ရှင်လဲအခုတကြံမပြီးခင်ရောတကြံပြီးသွားခင်ပေါ့နော်ဟိုနေ့တည်းမှာအကုန်လုံးစိတ်ချမ်းသာကိုချမ်းသာရှိပြီးစီးပွားရေးလဲတို့တက်ကြပါစေကျွန်တော်ပြောချင်တာပါနော်ပေးတတ်ကြတော့ဟုတ်ကဲ့ကျွန်တော်တို့တချင်းတွေကိုအများအားဆင်ပိုင်းအားပေးခဲ့တဲ့တချင်သူပြည်သက်နဲ့ဒီညီမ celebrity ကိုကြည့်ရှုနေတော့တချင်သူများနဲ့အချင်းသူများအားလုံးစိတ်ချမ်းသာနေကိုကြင်ပါတယ်ပြေဆုံးပါစေနောက်ထပ်ကျွန်တော်တို့ဂီတာလေးတွေတက်ဆွမ်းသမျှကျွန်တော်တို့ဉာဏ်ရင်မိသမျှကျွန်တော်တို့နေ့အောင်ကြိုးစားတဲ့ဂီတာလေးတွေကိုလည်းကျွန်တော်တို့ဖွဲ့ကြိုးစားတဲ့အရာလေးတွေကိုလည်းဆက်လက်အားပေးပါဦးအားပေးပါဦးဟုတ်ကဲ့ကျေးဇူးတင်ရှိပါတယ်